Mingla Malu no consabore, Jesu Raja Mila, Tonsi, Yeniti, Yoshi Lavabi, Jishudu Alungu, Piakin, Gamji Bibasi, Sitanga Bazu, Piakin, Jesu de Mare, the Indian in Panjaya Mediasga di Sausia Pisiva, Chabura Tap, Korobjojin, the Pisiva, the Kishunama Apsi, Sutang here, Wingabare Pia, Ami, Piakin, Jesu Ragu Chimo Mare, General Yaga Pisa Budo, Mudmimia, Cherlila Nibare. အဲ့တော့ကျန်စာထဲမှာရာကောင်းတဲ့အစပြုတဲ့မျိုးသမီးတွေထဲမှာထင်ရှားတဲ့မျိုးသမီး6ယောက်ရှိပါတယ်။အဲ့ဒီ6ယောက်ကိုကျွန်တော်လေ့လာနေတာဒီကနေ့ဆိုကျွန်တော်9ယောက်မြောက်ထိရောက်ပါပြီ။နံပါတ်1ပထမဆုံးတစ်ယောက်ကရီဘက်ကာဖြစ်ပါတယ်။ရီဘက်ကာနဲ့ပတ်သက်ပြီးကျွန်တော်အများကြီးလေ့လာခဲ့ပြီဖြစ်ပါတယ်။နံပါတ်2ကတော့ရှဖီရီ။နော်ရှဖီရီနဲ့ပတ်သက်ပြီးတော့လေကျွန်တော်အများကြီးစင်ကြယ
ကျွန်တော်များကြီးစင်ကျင်လိလာခွန်အာယူခဲ့ပြီဖြစ်ပါတယ်ဒီကနေ့နမငါကတော့ရခောက်နဲ့စရဲမြို့သမီးရခပ်ဖြစ်ပါတယ်ရခပ်အဲ့တော့ဒီရခပ်နဲ့ပတ်သက်ပြီးတော့ចန်းစာထဲမှာရခပ်ဆိုရဲမြို့သမီးကတော့သူကနာမည်ပြည့်ရှိတယ်သူ့မှာပြဿနာရှိတယ်ရခပ်เนาะအဲ့တော့ဒီရခပ်ကဗမာလူဆိုရခအင်္ဂလိပ်လူဆိုရခပ်เนาะအဲ့တော့ဒီမြို့သမီးဟာ သူကအထူးဘာပြဿနာရှိလဲဆိုတော့ကိုခန္ဓာရောင်းစားတဲ့မျိုးမျိုးဖြစ်တယ်အဲ့တော့နားလည်အောင်ပြောရင်တော့ဂျူးတွေရဲ့စံချိန်စံနှုန်းနဲ့ချိန်လိုက်ရင်တော့အတော်လေးကိုဂဲနဲ့ပေါက်သက်ခံရမယ်မျိုးမျိုးဖြစ်တယ်တကယ်တော့သူကဂဲနဲ့ပေါက်သက်လောက်တဲ့ဖြစ်မှုကျူးလွန်ထားတဲ့သူလို့ပြောရင်မမှားပါဘူးသူ့မှာပြဿနာရှိတယ်သူ့မှာနာမည်ပြည့်ရှိတယ်သူက တမိုင်းမလှတဲ့မျိုးမျိုးဖြစ်တယ်ဒါပေမဲ့သူကထူးခြားတာနှလုံးသားလှတဲ့အခါမှာသူ့ဘဝကအကောင်းဆုံးပြန်ဖြစ်သွားတယ်။အော်ဒီယောက်ကြည့်ကြမင်းဖခင်ကလူကိုအတွင်းနှလုံးသားကိုကြည့်တယ်ဆိုတွေ့ရတယ်။သူ့အတွင်းနှလုံးသားလှပါပြီးတော့အကောင်းဆုံးသူဆုံးဖြတ်ချက်ချပြီးကုညီလှုပ်ဆောင်လိုက်တဲ့အခါမှာသူ့ဘဝလည်းပြန်ပြီးလှပါလာတယ်ဆိုတွေ့ရတယ်။ကဲတော့သူနဲ့ပတ်သက်ပြီးကျွန်တော်ချက်၄ချ
ဒီကတော့တော်တော်များများချဘူးမယ်လို့ယုံကြည်တယ်ဒါပေမဲ့ကျွန်တော်ကဒီရခက်နဲ့ပတ်သက်ပြီးအဓိကအချက်၄ချက်လေးပဲကျွန်တော်ပြောသွားမှာဖြစ်တယ်နံပါတ်၁ဘုရားချက်ကတော့သူကယေရီခေါမြို့မှာတရှုံနှစ်ဦးကိုဝတ်ထားပြီးတော့ကိုခန္ဓာအားရောင်းစားယူအသက်မွေးသူခန္ဓာကိုယ်ရောင်းစားပြီးအသက်မွေးတဲ့မိန်းကလေးဖြစ်တယ်ယောရှုမဆာခန်းကြီး၁ခန်းကြီး၂အငယ်တကနေ၇ချီဖတ်သူကြောင်းတွေ့ရမယ်သူအင်ကို ယောရှုလောက်လိုက်တဲ့ဒီတရှုံနှစ်ယောက်လာတယ်အဓိကတော့ဒီယေရီခေါမြို့ကိုလာဆောင်စားနေသူတွေဖြစ်တယ်အဲ့ဒီနှစ်ယောက်ကဖျားလူတွေဖြစ်တယ်ဆိုတာရခက်ကကောင်းကောင်းသိတယ်တကယ်တော့သူ့အင်ကိုဒီလူနှစ်ယောက်လာရင်သူကပြောရမှာသူ့ကိုခန္ဓာရောင်းစားတဲ့ကိစ္စကိုသူကအလုပ်ကိုသူပြောရမှာဒါပေမဲ့သူကအလုပ်ကိုမပြောဘဲနဲ့ဒီလူနှစ်ယောက်ရဲ့ကိုယ်ွယ်တဲ့အသက်ရှင်တဲ့ဖျားကိုသူသိပါတယ်
ကိုယ်လုံးကိုကြည့်ဘွားဘူးကိုအစင်ပြေဘူးကိုယ်လုံးဘယ်တော့အစင်ပြေမလဲဒါဟုတ်လူကစောင့်စားတာဒီမိန်းကလေးလည်းသူရှိရောက်လာတဲ့တရှုံနဲ့ယောက်ကိုဟာလာသူ့အလုတ်ကင်အကြောင်းကိုဖော်ပြပြီးဟာငါနဲ့အတူအိပ်ပါလားလို့သူပြောလို့ရတယ်ဒါပေမဲ့သူအဲ့ဒါကြီးမပြောဘူးဗျမပြောဘဲနဲ့ဒီလူနဲ့ယောက်ကိုယ်ွယ်တဲ့ဖယားကတကူးကြီးတယ်ဆိုတာသူကဝန်ခံပြီးပြောခဲ့ပြောပြီးအဲ့လူနဲ့ယောက
ုနှစ်ယောက်လာလာဟာလာပါတယ်တဲ့နော်ကဲအဲ့ဒါလေးကိုကျွန်တော်တို့ဖတ်ကြည့်မယ်ပြီးတော့လာပါတယ်လို့ပြောပြီးသူကပြောလဲကျွန်မအိမ်ကနေမိုးမချုပ်ပြီးပြန်သွားတယ်ပြောချင်တာသူကသိမ်းထားပေးလိုက်တယ်ဖွက်ထားပေးလိုက်တယ်ကဲအဲ့ဒါလေးကျွန်တော်ဖတ်ကြည့်မယ်ပြီးသားချို့တို့က EP ကိုစူးစမ်းခြင်းကစူးစမ်းခြင်းကဣသေလမျိုးသားချို့တို့ဒီယနေ့ညမှာမျိုးရင်းသူဝင်ပါပြီဟုယေရီခေါမင်းကြီးကကြားလျှောက်သည်ရှိတော့ယေရီခေါမင်းကြီးသည်ရခတ်အားတဲ့အိမ်စီတို့ရောက်တော့တဲ့အိမ်တို့ဝင်တော့သူတို့ကိုအတ်လို့သူတို့ဒီတပီလုံးကိုစုံစမ်းခြင်းကရောက်လာပြီဟုအမိန့်တော်နှင့်ဆေလွတ်လေ၏ဒီရခတ်ရဲ့အိမ်မှာတရှုံနဲ့ဝင်တာကိုယေရီခေါဘုရင်သိတယ်တရင်အတိကြရထားတာအဲ့ရထားတဲ့တရင်ကတော့ရအောင်ကွဲကပြေးလိုက်တယ်ဆိုဗိုင်ယိုလင်ဆိုတော့သူရှိရောက်လာတဲ့နှစ်ယောက်ကဖျားလူတွေဖြစ်တယ်ကောင်းသောသူများဖြစ်တယ်
ပြီးတော့ဒီယေရီခေါမြို့ကိုဖျားကဖြိုပြီးမဲ့ရခက်ရဲ့မိသားစုကိုကြွက်ကားနိုင်တယ်ဆိုတော့ရခက်ကယုံတယ်တော့ပြောချင်တာကဒီမိန်းကလေးရဲ့ထူးခြားတဲ့တုံ့ပြန်မှုတွေကအံ့ဩစရာတွေတော့တွေ့ရတယ်တောင်းတယ်ဟိုအတိကျနဲ့လာမိတယ်အဲ့တော့ရခက်ကပြောထိုသူနှစ်ယောက်ကိုဖွက်ထားပြီးမှကျမစီတို့လူရောက်ပြီးမှန်ပါတယ်တို့ရရင်အဘေရက်ကလာဒီကိုမသိပါမိုးချုပ်၍တကားပိတ်ချိန်ရှိတော့ကသူတို့စီထွက်သွားကြပါ၏အဘေရက်သူထွက်သွားစီမသိပါအလင်းမြန်လိုက်လို့မိကောင်းမိလိမ့်မည်ဟုပြန်ပြော၏သူပြောတဲ့စကားလှလှပါပါဟုတ်ပါလေလာတယ်တဲ့ဒါပေမဲ့ပြန်ထွက်သွားပြီဒါပေမဲ့ဘယ်တော့မသိဘူးအနားလေအောင်ပြောရင်တော့ဟာလာ white lines เนาะအဖြူရောင်လိမ်ခြင်းပေါ့เนาะตัวเล็งมาป้าเนี่ยสว่าเพียงตัวပြောလိုက်တာတကယ်တော့ဟိုလိန်ချင်းကိုအားပေးတာတော့မဟုတ်ဒါပေမဲ့သူကဒီသူရှိရောက်လာတဲ့သူနှစ်ယောက်ကဖျားလူတွေဖြစ်တယ်ဒီလူတွေအားဖြင့်သူ့အိမ်လွတ်မြောက်ချင်းရမယ်သူ့မိသားစုအားလုံးလွတ်မြောက်ချင်းရမယ်ဆိုတော့သူကောင်းနားလေတယ်ဒီကောင်းမင်းကြီးတောင်သူ့လွတ်မြောက်ချင်းမပေးနိုင်သူသိတယ်ဘယင်ကသူဘာမလုပ်ပေးနိုင်သူ့နေနာမှာရှိရသူတွေလည်းသူဘုံမကင်းနိုင်သူကဲမဲ့သူတွေကဒီလူတွေကိုကိုွယ်တဲ့ဖျားပဲဆိုတော့သူယုံတယ်ဒါကြောင့်သူကပွက်ထားပေးလိုက်တာအတူကြည့်ကြမြင်ဒီမျိုးသမီးကအတိတ်ကနဲ့တာမညာကိုပိုင်းခြားတတ်တဲ့အမျိုးသမီးလို့ပြောရင်မမှန်ဘူးဘယ်သူကသူ့ကိုကူညီနိုင်ဘယ်သူကသူ့ကိုကယ်နိုင်လဲသူကောင်းသိသူ့ဘယင်တော်မကယ်နိုင်ရေဒီကောမင်းကတကယ်မျိုးဖြိုတဲ့ကရေဒီကောမင်းကြီးမကယ်နိုင်ဘူးရေဒီကောမင်းမှရှိတယ်သူရဲ့တပည့်သားချင်းတွေလည်းဘူးမကယ်နိုင်ချစ်သောညီကောင်မောင်တို့ကတခါလေးဘောကမှာဘယင်တော်မကယ်နိုင်တဲ့အရာတွေအားလုံးကဘယ်သူကယ်နိုင်လဲဖျားသခင်ကယ်နိုင်တယ်ဆိုတာကိုဒီရခတ်အားဖြင့်ကျွန်တော်တို့ကနှုတ်ကပတ်တော်ဒီနေ့ညနေစကားပြောတယ်ဒါကြောင့်လည်းသူကပြောလေမိကောင်းမိမယ်တဲ့လိုက်ကြည့်လိုက်ပါတဲ့ကျမအိမ်လာဒါပေမဲ့သူပြန်သွားဘယ်တော့ကျမမသိဘူးတဲ့အဲ့လိုသူလည်းပြောထို့သူဆိုတော့သူတို့ကိုအိမ်ပေါ်မှာတက်စီပြီးအမိုးပေါ်မှာဖြန့်ထားတော့ပိုက်ဆိုင်ရိုး၌ဝတ်ထားနေပြီသူရဲ့တခိုးပေါ်မှာဟလာပိုက်ကိုခင်းပြီးတော့ဟလာအိုက်ပိုက်နော်ဟိုကျွန်တော်တို့အနီးစဆုံးပြောရင်တော့နော်ကျွန်တော်တို့ဟလာအိုင်မန်နော်ပိုက်ကုန်ပြစ်တဲ့နော်ဟလာတငါသေးတွေလှမ်းပြစ်တဲ့နော်ငားလိုငားမြားတဲ့နော်ပိုက်ကုန်မျိုးအဲ့လိုနော်အမိုးပေါ်မှာ तू ကဒီတငါသေးတွေသုံးတဲ့เนาะဒီကွန်ပစ်တဲ့အရာမျိုးကိုပိုက်ဆိုင်ရိုးမှာဝတ်ထားတယ်ဆိုတာဒါကိုပြောကြတာအဲ့တော့ဒီလူတွေကကပ်ပြီးလွတ်သွားတယ်ဘာကြောင့်လဲရခက်ကယ်ပေးလိုက်တာအဲ့ချိန်မှာပဲမင်းလူလင်တို့ဒီယော်ရမစ်ကူးရလမ်းသူလိုက်ကြတယ်မြို့ပြင်သူရောက်ကြပြီးမှတကားများကိုပိတ်ကြတယ်ရခက်စကားဟိုလူတွေကလည်းယုံတယ်ဗျာဟိုယော်ရမစ်ထီတော်လိုက်ကြည့်တယ်ကဲ့ချီအဝေးလိုက်ကြည့်တာပြေလို့မျိုးတကားပြေးပြီးပြန်လာဒါပေမဲ့ဒီလူတွေကရခက်အိမ်မှာရောက်နေပြီ။အော်ဒီယိုကြည့်ကြပြီမမန့်ချက်ကရခက်စီဒီတချို့ညောက်ကိုသူရောက်အောင်ကယ်လိုက်တာဘာလဲ။ရီရီခွန်မင်းကြီးမကယ်နိုင်ပေမဲ့သူ့ရှိရောက်လာတဲ့သူနှစ်ယောက်ကိုးွယ်တဲ့ဘုရားသခင်ကသူ့အိမ်ကိုကယ်နိုင်တယ်ဆိုတာကိုသူယုံလို့ကွက်ကပြေးလိုက်တာ။ကူညီပေးလိုက်တာ။အော်ဒီယိုကြည့်ကြပြီကျွန်တော်တို့ကိုဘယ်သူကကယ်နိုင်တာလဲ။ဘယ်သူကကယ်မှာလဲ။ဘသူကကယ်ခဲ့တာလဲဘသူကကယ်အောင်မှာလဲဒါကိုကျွန်တော်နားလဲကျွန်တော်တို့ကယ်ခဲ့တာဖះပဲဆက်ကယ်မှာလဲဖះပဲဆက်ကယ်တင်နိုင်တာဖះပဲနောက်ဒီကနေ့ရခက်ရဲ့တက်တာသူ့ကိုကယ်နိုင်တဲ့အရှင်သူကောင်းကောင်းသိထားတယ်သူလှုပ်တဲ့လှုပ်ကတော့ပြောလို့မကောင်းတဲ့အလုပ်ပဲဒါပေမဲ့သူသိထားတာတော့သူ့ကိုဖះကယ်နိုင်တယ်တော့သူသိထားတယ်မကောင်းတာလှုပ်ရှားတဲ့မျိုးသမီးကိုခန္ဓာရောင်းစားရတဲ့မျိုးသမီးတယောက်တောင်မှသူ့ဘဝမှာဖခင်သူ့ကိုပြန်ကယ်ရင် तू အဖတ်ဆယ်ပြီးအကောင်းဆုံးပြန်ဖြစ်နိုင်တယ်ဆိုတော့ तू ယုံပြီး तू ကယ်ပေးလိုက်တာအဲ့ဒီချိုးညောက် तू ကယ်တင်ပေးလိုက်တယ် तू ကွယ်ကပေးလိုက်တယ်ဒါကြောင့်လည်း तू အိမ်မှာဘာဖြစ်လဲလုံခြုံမှုပြန်ဖြစ်လာတယ်နောက်ဒီနေ့ကျွန်တော်ရဲ့သက်တာမှာရခက်ခဲ့သူကျွန်တော်တို့ကအမျော်မြင်တဲ့တမာသတိရှိစွာလုံဆောင်တက်ဖို့လိုရေးဆိုတော့တွေ့ရတယ်။ရခက်ရဲ့ပိုင်းခြားတတ်တဲ့ညံပေါ့။ဖះလူညောင်ကိုသူကယ်တင်လိုက်ခြင်းသူကွက်ကပေးလိုက်ခြင်းကသူ့အိမ်တအိမ်လုံးရေဒီခေါမျိုးပြိုတဲ့အခါမှာသူ့အိမ်လွတ်မြောက်သွားတယ်။တော်တည်ရင်ရခက်ကဲသူဘ
ဘသူကဲနိုင်လေကဲနိုင်သောအရှင်ကိုကျွန်တော်ကဦးစားပေးပြီးဆုံးဖြတ်တတ်သူဖြစ်ပါစေလို့အားပေးချင်တယ်။နံပါတ်2ဒုတိယချက်ကယေရီခေါမြို့ပြူရာ၌သူမ၏အိမ်မပြတ်စည်းပဲအသက်ချမ်းသာရသည်။ဒီယေရီခေါမြို့ကြီးပြူသွားတဲ့အခါသူ၏လုံးဝမပြတ်စည်းဘူးသူအသက်ချမ်းသာရသွားတယ်။ယောရှုမစာခန်းကြီး2အငယ်18က19နော်။ကဲရလေးကိုကျွန်တော်တို့ဖတ်ကြည့်မယ်နော်။ဤပြည်သို့ငါတို့ရောက်သောအခါယခုရှောချသောပဒင်းပေါက်၌ဤကျိုးနေကိုခြိထား၍သစ်မိဘသစ်မောင်များပောက်ဖော်များကိုသစ်အိမ်၌ခေါ်ထားရထိုကသစ်အိမ်ထဲကလမ်းသို့ထွက်တော်သူမိသည်ကသေလင်သေပြစ်ခံစီငါတို့ပြစ်လွတ်စေသစ်အိမ်၌ရှိတော်သူမိသည်ကအသေးသတ်လင်သေပြစ်ကိုငါတို့ခံစီအဲ့တော့ဒီရခက်ကဒီသူကယ်လိုက်တဲ့နှစ်ယောက်ကိုသူပြောတယ်ဒီရေကုန်းမျိုးပြိုတဲ့ခါတဲ့ငါအိမ်တွက်မင်းတို့ဘာအာမခံချက်ရှိလဲတဲ့ဘာပေးနိုင်လဲဘာမင်းတို့ငါကယ်လိုက်ပြီအဲ့တော့ဒီနေ့ကလည်းပြောတယ်ဒီမျိုးပြိုရင်တဲ့အခုမင်းငါတို့အခုဟာပုံမှန်တွေ့တဲ့အချိန်မှာကျိုးနီလေးနဲ့သူကရှော့ချပေးတယ်ငါတို့ရှော့ချတဲ့ဒီကရင်ပေါက်ကနေပဲမင်းကျိုးနီရှော့ချတာတဲ့ဒီတစ်မျိုးလုံးပြိုမယ်မင်းအိမ်မပြိုစေရဘူးတဲ့မင်းနဲ့ပတ်သက်တဲ့ညီကောင်မောင်မအားလုံးအိမ်ထဲမှာလာနေတဲ့အိမ်ထဲမှာနေလို့တခုဖြစ်ငါတို့တာဝန်ယူရဲကွာတဲ့ဒါပေမဲ့အိမ်ပြင်ထွက်သွားရင်ငါတို့တာဝန်မယူဘူးတဲ့အော်ဒီယောက်ကြည့်ကြရန်ဖြင့်ရခက်ရဲ့အိမ်ကရခင်နှုံးကတော့ညညူးပြီးဒူးစိုက်တွေလုံနေတဲ့အေးဒါပေမဲ့ယခုကျတော့ဖျားလူနှစ်ယောက်ကိုလက်ခံပြီးသူ့သက်တာလဲပြောင်းလဲပြီးသူကိုယ်တိုင်လဲဒူးစိုက်ဆက်လုပ်ဖို့အနေထားမရှိတော့တဲ့သဘောမျိုးတွေ့ရတယ်။ဘာလို့လဲဆိုတော့သူအသက်ရှင်နေပြီးအောင်သူယုံသွားပြီ။ဒါကြောင့်လဲသူကဘာပြောလဲငါ့ကိုကဲပါတဲ့။အော်ရကက်ကပြဿနာအတိတ်မှာတော့သူပြဿနာရှိတယ်ဒါပေမဲ့သူပြစ်ဆုံးပါမှာတကယ်ဖျားရပြီးအနာဂတ်မှာဖျားမကြိုက်တာမလုပ်တော့တဲ့အခါမှာတလောက်ဒူးစိုက်လုပ်ခဲ့တဲ့အမျိုးမျိုးတော်ဖျားတကယ်ဘာဖြစ်လဲပြန်ကယ်ပြီးတယ်ပဲအထီအောင်ချစ်ခြင်းဖြင့်ဖျားကဒီပြစ်ဆုံးပါမှာသူနဲ့သွားလာပြီးအနာဂတ်မှာဖျားမကြိုက်တာမလုပ်တော့ဘူးလို့ယခုတည်းကဆုံးဖြတ်ထားရင်ဖျားတကယ်ကတင့်ကိုကယ်ဖို့အစဉ်သင်ရှိနေတယ်ဆိုတာကိုဒီနောက်ဘက်တော့ကျွန်တော်တို့စကားပြောတယ်တကယ်သူတိတ်မှပြဿနာအများကြီးရှိတယ်တကယ်သူအိမ်ကမတန်ရှင်းတဲ့အိမ်ယောက်ျားပေါင်းများစွာဝင်ထွက်ပြီးဒူးစိုက်ညညူးတာတွေကိလေသာတွေကျူးလွန်ထားတဲ့အိမ်အော်ဒီအိမ်မှာမကောင်းတဲ့အရာတွေလွှမ်းမိုးနေတာတို့ပြင်မဲ့လေဒီဖယားလူနှစ်ယောက်တချို့နှစ်ယောက်ကိုသူကယ်လိုက်တော့ဒီလူနှစ်ယောက်ကလည်းဒီအိမ်တွက်ဆုတောင်းပြီးတန်ရှင်းပြန်လုလိုက်တဲ့သဘောပဲဒီအညစ်ကြေးတွေအားလုံးကိုဖယားနာမနဲ့ဖယ်ပြီးတော့မှသူတို့ကပြောတယ်မင်းဒီမှာကျိုးနေချလိုက်တယ်ကျူနီဆိုတာတော့ဘာကိုပုံဆောင်လဲသခင်ရှုရဲ့အသွေးတော်ကိုပုံဆောင်အသွေးတော်နောက်ဒီကဲနှုတ်ချင်းခံရတဲ့ယောရှုလွတ်လိုက်တဲ့တချို့တချို့နှစ်ယောက်ကလည်းရိုင်းမဲ့ပြောင်းသွားမှာမဟုတ်ဘူးသူကဆုတောင်းပြီးပြောင်းမှာရာခက်ကိုဆုတောင်းပြီးပြောင်းမှာပြောချင်တာဒီအိမ်မှာရှိတဲ့ဒူးစိုက်တွေအားလုံးအတိတ်ကဟာတွေအားလုံးမင်းမလုပ်တဲ့တော့သူတို့တခါတည်းတရားဟောပြီးပြောင်းမှာဒါကြောင့်ရာခက်သက်တာကလည်းပြုပြင်ပြောင်းလဲခြင်းကယခင်ထဲကရှိတော့ပို့ပြီးယခုရှိသွားပြီသူသက်ရှင်တဲ့ဖယောက်သူကောင်းအောင်သိတယ်တောင်သူဒူးစိုက်နောက်ပိုင်းမလုတော့ဘူးဆိုတဲ့တဏိဌာန်ချထားတဲ့သဘောရှိတယ်တောင်လေဒီလူတွေကပြောတယ်မြိုင်မချိုးနေချားတယ်စိတ်ချားတယ်မင်းညီကောင်မောင်ကအကုန်လုံးခေါ်ထားတယ်အိမ်ထဲမှာရှိရင်လွတ်မယ်ကွာတဲ့အော်ဒီယိုကြည့်ကြရဖြင့်ဒီကနေ့ကျွန်တော်ရဲ့သက်တာကအတိတ်မှာဘလောက်ပဲဖယားကြီးမနစ်သက်မှုတွေလုတ်ခဲ့ပါစေယနေ့ပြစ်ဆုံးပံကစပြီးနောင်တနဲ့အသက်ရှင်ပြီးအနာဂတ်မှာမလုပ်တော့ဘူးယနေ့ကစဖះနဲ့သွားလာမယ်ဆိုဖះကကဲဘူးအစင်းသိရှိနေတယ်ဆိုတော့တွေ့ရတယ်။ဘယ်အောင်ရခက်ကသူ့ရဲ့ယုံကြည်ခြင်းသူ့သက်တာပြောင်းလဲခြင်းသူတွေမဟုတ်သူတအိမ်လုံးလွတ်မြောက်ခြင်းရသွားတာ။အော်ဒီယောက်ကြည့်ကြမယ်လူတယောက်ကသက်တာပြောင်းလဲရင်သူ့ရဲ့ယုံကြည်ခြင်းကြောင့်ဖះကသူ့မိသားစုပါပဲကောင်းကြီးဆက်ပြီးတယ်ဆိုတော့တွေ့ရတယ်။တောင်းကြီးကျွန်တော်သက်တာပြောင်းလဲပြီးဖះကိုအကျွေးမဲ့ယုံသရွေးကျွန်တော်အဖြစ်ကျွန်တော်ရှိတဲ့နေရာမှာဖះပါဖြစ်စီလေမင်္ဂလာနဲ့ကောင်းချီးပြန်ဖြစ်စီရောသက်ကြီးကြီးရောသက်သွားနေတဲ့အိမ်ကပေါတိပါဆိုတာအသက်ရှင်နေဖះကမယုံတဲ့အိမ်ပဲပေါတိပါမိမဆိုတာတည်တဲ့အတိုင်းမုတ်တာလုတဲ့အမျိုးသမီးပဲရောသက်ကိုတော့ကြောက်တွန်းခဲ့သေးတာပဲမတရားလို့ဘုရားဝန်မလီဘူးပွင့်လင်းပြောရင်တော့လင်မယားနေအောင်လို့မတရားတဲ့အိမ်မှာတရားတဲ့လူငယ်လေးကသွားနေတာဒါပေမဲ့ရောသက်ကြောင့်အဲ့တိမ်လုံးဖះကောင်းချီးပြန်ပေးတယ်ဟုတ်တယ်ဟုတ်ကြည့်ကြမင်းတကယ်တော့အဲ့အဲ့လိုပြောလို့ဟာလားမတရားတဲ့နေရာမှာကောင်းကြီးပေးတယ်လို့ပြောကြတာမဟုတ်ဘူးဖ
ဖြောင်းမှတရားတဲ့ရောသက်ရှိလို့အဲ့ဒီအိမ်ကလေမတရားမှုကနေတရားမှုတဖြည်းဖြည်းပြန်ဖြစ်လာတာရောသက်ကတရားတဲ့အရာဆွဲခေါ်လို့အဲ့အိမ်မှာဖေးကလည်းကောင်းကြီးပြန်ပေးတာဟိုရောသက်ကိုယ်တိုင်ကတော့တရားဆိုတာသက်ရှင်တော့ပေါ်ဒီပါတော့သူ့မိမဟောမတရားတာသူ့မသိမလုပ်ရဲတော့တောင်အဲ့အိမ်မှာမတရားမှုတွေရော့လာတော့ကောင်းကြီးတွေကဝင်လာတယ်တလောက်ကောင်းကြီးဝင်လာတော့မှအဲ့ပေါ်ဒီပါမိမမတရားတာထပ်လု
ရှင်ပြီးတရားမြတ်တာဆိုတာသက်ရှင်လျက်ဖျက်ခင်တက်သက်ဆိုတာသက်ရှင်ကျွန်တော်ရှိခဲ့နေရမှာဖျက်ခင်ကလုံခြုံကြွယ်ကမှုပြီးတယ်ဆိုတွေ့ရတယ်ဒါကြောင့်ဒီနေ့ရခိုင်ရဲ့တက်တာကဒီကဘဝပြုတ်ပြသွားမယ်မျိုးသမီးပါဘဝမှာဟိုမျောလင့်ရမဲ့နေတဲ့မျိုးသမီးပါဒါပေမဲ့သူ့ဘဝမှာမျောလင့်ချက်ရှိလာတာသူရွေးချယ်မှုမှန်လို့မျောလင့်ချက်ပြန်ရှိတာသူ့ကဲနိုင်မဲ့ဖရာရဲ့လူတွေကိ
ထိုဘုရားကယ်နိုင်တာဆွဲလမ်းမှာသင်ပြဒနာအားလုံးတွေကသူကယ်မှာဖြစ်တယ်။ရောင်သိရဲ့ဒုက္ခပြဒနာယောဂအခက်ခဲအားလုံးတွေကယ်နိုင်တာအသက်ရှင်တဲ့ဘုရားပဲဖြစ်တယ်။တောင်ရခက်ရဲ့အသက်တာမှာဟဟလားအချက်၄ချက်သွားတွေ့ရတယ်။နံပါတ်၁ तू ကအလုတ်မကောင်းဒါပေမဲ့နှလုံးသားကောင်းတယ်။ तू လုတ်မကောင်း तू လုတ်နေတဲ့လုတ်ပဲကောင်းမလဲ तू ကိုယ်ခန္ဓာရောင်းစားတဲ့မျိုးသမီး။နော်အရက်စကားပြောပြည့်တစားမကောင်းဘူးအလုတ်မကောင်းဘူး။ဒါပေမဲ့နှလုံးသားကောင်းတဲ့ကသူ့နှလုံးသားကြောင့်သူလွတ်မြောက်တာ။သူဒုစိတ်ပြန်မလုတော့တဲ့အခါမှာအသက်တော်နှလုံးသားနဲ့အသက်ရှင်လို့သူလွတ်မြောက်ချင်းရတယ်။နံပါတ်1ဒုတိယချက်ကတော့သူကလူအထင်သေးခံ။လူတွေသူ့အရန်ထင်သေးထားတယ်။ဒါပေမဲ့ဘုရားသခင်သူ့ကိုထင်ကြီးတယ်။ဘာကြောင့်ထင်ကြီးလဲဆိုတော့ဘုရားနဲ့ပတ်သက်တဲ့အရာကိုသူဆွဲလန်းတယ်။ဒီနေ့လောကမှာလူအထင်သေးပေမဲ့ဘုရားရှိမှဘုရားအထင်ကြီးခံရတဲ့အမျိုးသမီးသည်ရခက်ဖြစ်တယ်။ဘာကြောင့်လဲဆိုသူဆုံးဖြတ်ချက်မှန်တယ်အခုသူကတော့ဟာလာသူကယ်လိုက်တဲ့သူနေရောက်နဲ့ပတ်သက်ပြီးရေဒီခေါမင်းကြီးတိုက်အောင်သတ်ခံရမှာအာနေရရှိတယ်ဒါပေမဲ့ရေဒီခေါမင်းထက်ကြီးတဲ့ဖရာသူ့ကိုကယ်နိုင်တယ်ဆိုသူယုံတယ်တောင်းတော့ရအောင်ကယ်ပေးလိုက်တာသူကွယ်ကပေးလိုက်တယ်အဲ့ဒီလူနှစ်ယောက်တောင်းတယောက်ကြည့်ချင်ဖြစ်လူထင်သေးခံရပေမဲ့ဖရာသခင်ရဲ့အထင်ကြီးခြင်းခံရတဲ့အမျိုးမျိုးဖြစ်တယ်ဒီမျိုးမျိုးရဲ့နံပါတ်3တတိယချက်ကသူကလူမျက်နှာမထောက်ဘူး။ဒါပေမဲ့ဖះမျက်နှာထောက်တယ်။ရခက်ကလူမျက်နှာမထောက်ဘူး။လူမျက်နှာမထောက်လို့ तू ဘာပြောလဲ။ဟုတ်တယ်လာတယ်တဲ့ပြန်သွားပြီတဲ့။ရှင်တို့လည်းပြန်တော့တဲ့။လူတွေပဲ तू သိအာမနာအောင်။ဒါပေမဲ့ तू ဖះမျက်နှာထောက်တယ်။ဖះလူနှစ်ယောက် तू ကယ်လိုက်တယ်။နံပါတ်4 तू မိသားစုဖြိုခွဲတဲ့သူမဟုတ်။မိသားစုကိုတီဆောက်တဲ့မျိုးသမီးဖြစ်တယ်။အဲ့တော့လေဆိုသူဒီလူနှစ်ယောက်ကိုကယ်လိုက်ခြင်းကြောင့်သူ့မိသားစုဒီလူနှစ်ယောက်ပြန်တိဆောက်ပြီးတော့တော့သူကတိမောက်မှာပဲကျိုးနေချတဲ့ကသူ့မိသားစုအကုန်လွတ်မြောက်သွားတာဒီနေ့လောကမှာလူတော်များများမိသားစုဖြိုခွဲနေတာမိသားစုမှာတစ္ဆာမဲ့ပြီးလောကကြီးမှာကြိုက်တယ်လို့အသက်ရှင်နေကြတာရခက်ကတော့သူ့မိသားစုဖြိုခွဲတယ်သူမို့သူ့မိသားစုသူပြန်လည်တိဆောက်ပြီးတာသူအိမ်ပေါ်မှာဟုတ်တယ်ရခိုင်ကတော့ဒူးစိုက်တွေလုတ်ခဲ့ပြီးမြဲဒီတရှုံနှစ်ယောက်လာပြီးနောက်ပိုင်းမှာသူဒီဇိုင်းမလုပ်တော့အဲ့ဒီနှစ်ယောက်ရဲ့အဓိပ္ပာယ်ကလည်းဘာလဲနှုတ်ကွက်တော်ပုံဆောင်တယ်တမောင်းတမစစ်နှစ်ယောက်ပြောချင်တာဒီလူနှစ်ယောက်လည်းသူစုကောင်းပြီးမှပြန်ထွက်သွားတာတော့သူအိမ်ကမိသားစုသူကမပြိုကွဲဘူးသူကဘာပဲပြန်လိုက်တိဆောက်ပြီးတော့သူ့အိမ်ထဲမှာဝင်နေမိသားစုအကုန်လုံးလွတ်မြောက်ချေရတယ်တော့ဒီကနေ့ကျွန်တော်တို့ကလောကကြီးမှာဖြိုခွဲနေတဲ့ချိန်ပြိုလဲနေတဲ့ချိန်ပြိုကွဲနေတဲ့ချိန်စုစည်းလို့မရတဲ့ချိန်မှာကျွန်တော်ကနှုတ်ကွက်တော်အဖြစ်ကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ဝန်ကျင်ကျွန်တော်ရှိတဲ့နေရာမှာကောင်းမြတ်တဲ့ဖခင်ရဲ့ဘုန်းကိုထင်ရှားပြီးတည်ဆောက်တော်သူများဖြစ်ရမယ်ဆိုတာကိုရခတ်အဖြစ်ကျွန်တော်ကဒီကနေ့ညနေဖခင်စကားပြောတာဖြစ်ပါတယ်။ဒါကရခတ်ရဲ့သက်တာသူ့ကြောင့်သူ့တအိမ်လုံးမပြည့်စည်ပဲပါဗျအသက်ချမ်းသာရ။တော့သူ့ကအနှစ်ချုပ်လေးချက်တွေ့ရတယ်။နံပါတ်1အလုတ်မကောင်းနှလုံးသားကောင်းတယ်။နံပါတ်2လူထင်သေးခံရတယ်ဒါပေမဲ့ဖခင်သခင်အထင်ကြီးခြင်းခံရ။နံပါတ်3လူမျက်နှာမထောက်ဘူးသူကဖះမျက်နှာထောက်နံပါတ်4မိသားစုမဖြိုခွဲဘူးမိသားစုတီဆောက်ပေးတဲ့မျိုးသမီးဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်ရခက်လူမျိုးသမီးတော်မိသားစုဒီလောက်တီဆောက်ပေးရင်ဒီကနေ့ online ကနေကြည့်ရှုနေတဲ့ချက်တော်ညီကိုမောင်မမများသင်တို့ကဒီထက်တော်မှတီဆောက်ပေးခြင်းရှိလိမ့်မယ်ဆိုတော့ကျွန်တော်ယုံကြည်တယ်တော့ဒီကနေ့လောကကြီးမှာစာရန်ဟာခိုးဖို့တတ်ဖို့လူရက်ဖို့ပြိုကွဲဖို့ခွင့်မလုပ်ဖို့ချီနှောင်ဖို့တယောက်နဲ့တယောက်မုန်းတီးဖို့အာဃာတတွေထားဖို့လောက်ဆောင်နေတဲ့ချိန်မှာကျွန်တော်တို့က
မြစ်သားတရားနဲ့တိဆောက်တော်သူများမိသားစုကိုမပြူကွဲအောင်အမြဲတိဆောက်တတ်တော်သူများဖြစ်ပါစေလို့အားပေးခြင်းနဲ့နံပါတ်3တတိယချက်ကရခက်ကဘောဇာရဲ့မိခင်ဖြစ်တယ်ဘောဇာအမိဖြစ်တယ်လို့ဘာကြောင့်လဲဆိုတော့ဒီရခက်ညာသွားတဲ့ယောက်ျားနာမည်ဆာလမုန်လို့ခေါ်တယ်အဲ့ဆာလမုန်ဆိုတာကအခုသူ့အိမ်ရောက်လာတဲ့တချို့နှစ်ယောက်တည်းကတက်ရောက်ပဲဗျအဲ့ဆာလမုန်ပဲအဲ့ဆာလမုန်နဲ့သူညာသွားတာ ไอ้ซาโลมอนเนี่ยตัวญาบ่ล่ะไอ้ซาโลมอนเนี่ยตัวเนี่ยญาพี่รอโบซาสุดแล้วตาของตัวมวยล่ะอ่ะเดี๋ยวจี้เจียนอาภิเตะกระโดดดีลาสงงานเนี่ยเนี่ยเอาเทียะเนี่ยเอาลงอ่ะได้ตีล่ะเว้ยยาแค่ไอ้อลุกไก่ไปตีล่ะเว้ยต้องน้องมันซะอยู่บ่กูคันน่ะย้อมซาพูดเลยเมียนๆมันซะไม่สึกหวนซะมันปะทะเฉินน่ะมุมันอยู่เฉินน่ะมุกูแต่เป็นดีซาโลมอนอ่ะอยู่ล่ะบ้ามุยาแค่เนี่ยณะลงตาอัตถะโหจี้พี่ ตัวอตวินทบอจิบิอยู่ไล่แต่ทบမျိုးตัวတွေ့ရတယ်။နောက်ချမ်းစာထဲမှာဒီထင်ထင်ရှားရှားကိုခန္ဓာရောင်းစားတာကိုယူတဲ့အမျိုးသားနှစ်ယောက်ထင်ရှားတွေ့ရတယ်။နံပါတ်1ကတော့အဲ့ရခက်ရဲ့ယောက်ျားဆာလမုန်သူရခက်ကိုယူလိုက်တယ်။နံပါတ်2ကဟောရှေဆိုတဲ့ပရော့ဖက်ဟောရှေကိုဘုရားသခင်ကဂေါမာဆိုတဲ့ပြစ်ဒဏ်မျိုးသမီးကိုယူပြီးတော့မှာပဲ။ဣသရေလလူမျိုးကိုတုံ့ပြန်ခိုင်းတာ။ဒါကျွန်တော်ဟ
khanao yaung sa de amyo thami ri yu yu de tin tin sha sha lu nai yauk be shi number 1 tiyauk ga yakhat ye yauk ja salamon number 2 tiyauk ga hoshi so de prophet ga goma so de amyo thami yu yu ge goma le ko khana yaung sa de amyo thami ai goma so bdu boun saung israel ri boun saung hoshi bdu boun saung phaya thakin boun saung phaya thakin a ra yu kai mi ma tiya byan ho kai pyo chin na and lockdown israel ya pyet sa law nyin nyu so a phin phaya bo tit sa phaw lo a ra pya bi yu bi tiya ho kai na hoshi le lwe ro ma lwe no bdu yu chin ba ma ne myu re ya yi ha la ko khana yaung sa de myu ni jaw bo yu bu so bdu ma ma phin nai da ma su phaya ye mai wo na thaw bi yu bi သူပြောတဲ့ခါလူတွေအများကြီးပြန်ပြောင်းလဲလာတယ်။ဒါဘုရားပုံဆောင်ချက်နေနဲ့မိယူထားတဲ့မျိုးသမီးကဣသရေလပဲတဲ့။ဣသရေလကအဲ့လောက်ဖောက်ပြန်တာ။ဒါကြောင့်ပြောရမို့တမန်ကျမ်းစာအဲ့တိုင်းပြောထား။နောက်တစ်ယောက်ကြည့်ကြရင်ဖြင့်ဟောရှေရဲ့တတ်တာနဲ့ဆာလမုန်ရဲ့တတ်တာလွယ်တော့မလွယ်။ဆာလမုန်ရာခက်ကိုယူလိုက်တာ။အဲ့ယူလိုက်ပြီးတော့ဒါပေမဲ့သူတို့ယူလိုက်တဲ့အထဲမှာအဲ့ဒီရာခက်ရဲ့အတွင်းနှလုံးသားပြောင်းလဲနေတဲ့ကြောင့်ဆာလမုန်တော့လည်းကောင်းကြီးပြန်ဖြစ်လာ။အတိတ်ကတော့ဟုတ်တယ်သူဒုစရိုက်တွေရှိခဲ့တယ်ရခက်ကဒါပေမဲ့အတွင်းလုံးသားပြောင်းလဲပြီးအနာဂတ်မှာတော့ပြုပြင်ပြောင်းလဲခြင်းရှိကြတော့ကောင်းကြီးလိုက်လာဒါကြောင့်ဒီဆာလမုန်ကရခက်နဲ့သူညားတယ်ကဲဒါလေးကျွန်တော်ဖတ်မယ်မသက်ခန်းကြီးတဲ့ငယ်ငါးမှာဆာလမုန်ဒီမိမိခင်မွန်ရခက်တွေမြင်သောသားဘောဇတ်ဘောဇတ်ဒီမိမိခင်မွန်ရုဒရေမြင်သောသားဩဘသားယေရှေဒါကြောင့်ရခက်ကဘုသူမိမဖြစ်လဲဆာလမုန်မိမဖြစ်လာကဲဒါလေးကျွန်တော်ကြည့်မယ်ရခက်နဲ့ဆာလမုန်မွေးတဲ့သားဘယ်သူလဲဘောဇာဘောဇာဆိုတာတထေးလေးအဲဘောဇာဘယ်သူနဲ့ညာရူသားနဲ့ညာရူသားနဲ့ဘောဇာနဲ့ညာပြီးမွေးတဲ့သားဘယ်သူလဲဩဘသားဘယ်သူလဲယေရှေယေရှေသားဘယ်သူလဲဒါဝိအဒါဝိရဲ့အဘေးကရခက်ပြတော်တယ်အောင်းစရာနော်ဒါဝိဆိုဣသရေလဒိတ်ဒိတ်ကျဲကြောက်ရွံ့လေးစားယူတည်ရတဲ့ပုဂ္ဂိုလ်ဒါဝိလို့ပြောလိုက်တာနဲ့ဣသရေလအယံလေးစားရတဲ့ပုဂ္ဂိုလ်အဲလီစားတဲ့ပုဂ္ဂိုလ်ရဲ့အဘေးကပြဿနာရှိခဲ့ဘူးလေ။ဟောရခက်ဖြစ်နေလို့။သူ့ဘီမဲ့လေသူ့ရဲ့အတွင်းလုံးသားပြောင်းလဲပြီးသူကပြိုကွဲတဲ့သူမျိုးပြန်လိုက်တီဆောက်တဲ့သူဖြစ်တဲ့အခါမှာသူ့အတွင်းသဘောထားနဲ့နှလုံးသားပြောင်းလဲပြီးနောင်တနဲ့သက်ရှင်တော့ဖျက်တဲ့သူ့ကိုအောင်းအောင်စရာအသုံးပြုခဲ့တယ်ဆိုတော့တွေ့ရတယ်။တောင်းသူ့ဆာလမုန်ဆိုတာဘူးလေ။ခုနရခက်အိမ်ကိုလာစုံစမ်းတဲ့တချို့နှစ်ယောက်ထဲကတက်ရောက်။သူကယူလိုက်အဲယူလိုက်တဲ့အခါမှာလူအနေနဲ့ကြည့်တယ်ဟာဒီ generation ပြဿနာရှိနိုင်တယ်လို့ထင်တာပြဿနာမရှိတဲ့ပြင်အရန်ဒိတ်ဒိတ်ကျဲဘယင်အောင်ထတ်ထွက်လာတော့တစ်ခါလေးကျွန်တော်တို့အသက်တာမှာဟာတရားတော့ဒုက္ခပဲဟိငါတို့တော်တော်ဆုံးရှုံးကြပဲဟိမဖြစ်နိုင်တော့ဟိမျောလင်းရမယ့်ပြီဟိဟာဆုံးရှုံးတော့မယ်ဟိလို့ထင်တဲ့အရာကြီးကနေအကောင်းဆုံးဖြစ်အောင်လေဘုရားသခင်ကပါပဲလေလုံနိုင်တယ်ဆိုတာကိုဒီကနေ့ရခတ်အသက်တာအဖြစ်ကျွန်တော်တို့နှုတ်ကပတ်တော်အစကားပြောတာဖြစ်တယ်နံပါတ်၄နောက်ဆုံးနောက်ဆုံးတစ်ခုကတော့စစ်မှန်သောယုံကြည်ခြင်းရှိသူဟုကပီးတင်ခံရသူရခက်ကိုကျမ်းစာထဲမှာစစ်မှန်တဲ့ယုံကြည်ခြင်းရှိတဲ့မိန်းကလေးလို့က
kavi teka. Hibe kani setenge tau setiye. Yaku kani ne enge ngama. Ti miumi jauni thar. Tiga di damau chane ka poguri u. Damade jama pian yire so alon share. Wa Abraham jauni so damade jama pian yire. Moshi jauni pian yire. Da dedi je poguri. Da turu dekai ha jungji jem pagi. Moshi so dekai hala kaundo kaunzau. Tiga lu miumi web pian yira. Dami raka jauni pian yire hibe ma. Yaku ma. Pajang yira le. Tu ye set mando jungji jem silo. Tu yuce mu malu. Kerana licau rupa cime, na, hebat kan si seteng itu setema, biar saja ya kat di, dah suruh gua sweep oil, lakukan aja, mayong cido turun ni adu, mabiah sibe, mayong cido turun ni adu, mabiah sibe, yang cijen apa yang canda ya, biar kita orang gua mayong cido tu bau nudi, biar si, biar kita orang gua yang cido tu bau nudi, biar si jenuh mayap, yaudung saja. Oh, biasa kita lor, ini sugar itu yang yang mampir sih usah, mayong cido tu apa ni? Biasa ini melu biar, dah cium biar sekarang, tambah jangan sabar. Jika rakyat le mayong cige, ia kena apa? Tu ni le, ni nak wujud apa? Tapi sebenarnya biar mayong, mayong ni tu ni tu tiga mana, tu biasa sih lama. Tapi tu ga yang naik deh, dah jauh biasa sih jenis alu bincang dah ya lor. Adi ini jero itu dah mana, yuce punya. Mayong no tu jahre ma, yong no tu pi ya di jen apa file? Chanda yare, kede nye yare, pi si jen apa file? Lumiau de suragu, nak buat dosa kapior. Tengok tu ni dia mewi, mayong cide mewi, tak siapa mewi, mayong, mayong tu dia ro, mayong no pi si dia wo. Tapi jodoh sejawal pior, pi ada kita ro, mayong, eh lah, mayong ni tu apa si mele? Pi ada kita ro, yong cido tu apa si jen mewi. Tangfiat kini taro gu yang cido tu bau nudi biasa saja nombia. Kalau tak gu ya saja ngah. Fiat kini mimi naik bari do taro gu so nombu di dayo. Lagi dah cete. Yang yang biasa itu, macam yang biasa itu. Dayo tu gua macam biasa itu, yang mana tu? Macam itu lah biasa mah. Ada tau lagi mah lu api si pain sabi lagi dah yang yang macam yang macam. Atas sini fiat yang ah yang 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 ni ada macam biasa itu. Ya me, tawar kalau di bia tawun jura. Macam mana? Ini macam ini orang canggih macam, yang biasa saja itu dia lagi lah. Biasa saja orang tua syarat macam, biasa saja lahu lahko macam. Biar macam, macam ni tu tuah biasa saja lahu kor. Yang orang tu tuah tawar ada canda aja ha, lahsoi kor tuah. Tahu rakyat kekau nale. Tangan sangat jor eh, di macam ni ada, macam orang tu ni macam biasa we, yang cijen apa yang canda aja. Orang ini jor terama, tengi yang ni we, tema cewa canda aja ni lumiau cing ke dini. Tetapi harga jenis bintar ini seragu tu yang. Now, jika kau ini nengeng ngama, ngaco tu ni guru na tahu jalan. Lokar insan yang itu tu di yang cijin jernah gu yata cijin alaga. Siapa yang ngaco tu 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 pido amui, no? Jika kau ini nengeng nasangano, sorry, cerita ni li komputer error cerita jauh papi awam. Jika kau ini nengeng nasangano, tu ni tu biasa jika di teman dogu. Lakukan bima, acara dan lampion lalai we, acian apian piao maya yaudi mahulo. Tapi yang wujudnya kena acian ni, ati ipsi tu kena acian ni kena yauji acian ni, ati ipsi. Tapi jago kan ini nasangan, no komputer error ipsi dah. Jangan faham jangan. Tuh ni rupanya saja kadit, teman lugu lakukan bima, acara dan lampion lalai we, acian apian piao maya tu yaudi mahulo. Tu ye kau no acian, tu ye kau so kaitin biji ha, kunyit biji ha. Tu ye yang jijin si jen ha, tu tu apa file? Piao mai ya yau bi, biasa jen ni lom yang gua le. Yang jangsa piao le, jen ni kene yang jijin apa file? Ati we, yang ni lu piao bi piao macai dari lu ni, ala ati we yang na ati we, yang ni le piao le piao macai dari we lu ni. Aitu yang jijin ati we, raka ka yang ni piao bi piao macai dari lu dor. Piham cai dia tu ye ku kena yang sahre kisah yang alu tu melulu. Piham lu niya ku hala tang jauh dia macam teru, tu lo awal lo beli lagi. Jauh jenah tu yang ni dah tu lagi cincau ni lo sau ni lo jor. Tu ye yang cincen ni cincen tu ada kamera apa file? Tu lumiau cincar ni, tau cincen kena yang cincen ati we. Yang ni piham piham kita cai dari muzium tau sah cai dulu ni ada ati we. Tau jaga ke tu semua no yang cincen ni tu semua. Piaga ni tadi, tadi kita cerita tentang semangat yang cici.
အချွင်းမဲ့ယုံကြည်ခြင်းထာဝရဘုရားတတ်နိုင်တယ်လို့အုတ်သုံးယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းရှိတော်သူကိုဘုရားကနှစ်သက်ပြီးလွတ်မြောက်ခြင်းပေးတယ်တောင်ရခက်ခဲ့သူကျွန်တော်ရဲ့အသက်တာမှာပိုင်းခြားစွာဆုံးဖြတ်တတ်ဖို့စစ်မှန်သောယုံကြည်ခြင်းနဲ့အသက်ရှင်ကြပါစို့လို့အပီးရနောက်ဆုံးဖြတ်ပြက်လေးတစ်ခုပြောပြီးငုံချုပ်ချင်ပါတယ်တခါတော့ကကလေးလေးတယောက်ကမူရီရွာလျက်စီးတွေလက်နေတဲ့ချိန်မှာဟာလားအိမ်ရဲ့ကဒင်းပေါက်ကိုတကားကိုဖွင့်ပြီးတော့ဟာလားကဒင်းပေါက်ဘေးနားမှာသူလက်ချီမြောက်ပြီးကောင်းရင်ကြည့်လျက်စီးတွေကလက်လျက်စီးတစ်ဖြတ်ဖြတ်လက်နေတာအဲ့ချိန်မှာအဲ့ဒီအသက်9နှစ်6နှစ်သမီးလေးကလက်မြောက်ပြီးသူပြုံးပြီးကောင်းရင်ကြည့်ဟာအဖေလုတဲ့သူကကလေးကိုပြေးပြီးပို့ချီတယ်သမီးမင်းမိုးချိုးပြသွားမယ်မင်းမချောက်ဘူးလားအဲ့တော့ကလေးကအဖေကိုပြောတယ်သမီးမချောက်ဘူးပပတဲ့ဖျားသခင်ကသမီးကိုတပ်ပုံရိုက်နေတာလျက်စီးတစ်ဖြတ်ဖြတ်လက်တော်ဖျားသခင်သမီးကိုတပ်ပုံရိုက်နေတာလူကြီးတွေကတော့လျက်စီးလက်တာနဲ့အောက်မလေးသူ့အပြစ်သူသိတယ်တခါလေးအမေတွေဖေးတွေအကိုတွေအဖိုးတွေပေါ့အကုန်ထဲပြေးဝင်တာလျက်စီးလက်ပြီးဆိုတော့အောက်မလေးအိမ်ပြန်မမနေရတော့အထဲဝင်တာသူ့ကိုယ်သူသိတယ်သူ့ချောင်းသူသိပဲကလေးရဲ့ယုံကြည်ခြင်း childlike faith childlike faith ကလေးသူငယ်ကဲ့သို့ယုံကြည်ခြင်းကလေးတယောက်ကလက်မြောက်ပြီးကောင်းငယ်ရနေလက်စီးတွေလက်တော့သူအထဲမဝင်သူဘုရားသခင်မိုးချိုးမပြူသူယုံနေသူကိုယ်ွယ်တဲ့ဘုရားသူဒုက္ခရောက်အောင်မလုပ်ဘူးတပ်ပုံရိုက်နေတာသူတပ်ပုံရိုက်ခံနေတာသင်ကောအခုမိုးတွင်းမှာအဲ့လိုဆန်းရဲလားကလေးရဲ့ယုံကြည်ခြင်းလျက်စီးလက်ပြီးဆိုပြေးပြီလူတော်များပြေးပြီလျက်စီးလက်ပြီးဆိုအထဲဝင်ပြေးတာကလေးကတော့မပြေးဘူးဘုရားသခင်သူ့ကိုမလုပ်ဘူးတပ်ပုံရိုက်တာဘုရားကိုဘယ်လိုယုံတာလဲအကျွင်းမဲ့ယုံသူ့ဘုရားကအကျွင်းမဲ့ကတင်ကူညီကယ်မမှာဖြစ်တယ်ကျမ်းစာရောက်ချင်းစီတိုင်းဘုရားသခင်ကောင်းချီးပေးပါစေ God bless you all ကျွန်တော်ကျင်ကြံစရာကတော့နှစ်ဖန်အင်္ဂါနေ့မြန်မာစံတော်ချိန်ညနေ3:00ခွဲမှာကျွန်တော်ပြန်လည်ပြီတွေ့ဆုံမှာဖြစ်တယ်။နှစ်ဖန်သင်္ကန်းစာနေကုန်းချုပ်6ရောက်မြောက်ကိုကျွန်တော်သွားမှာဖြစ်တယ်။အဲဒီ6ရောက်မြောက်သွားပြီးတာနဲ့ဘုရုနေညနေချိန်ကျွန်တော်အရန်သီးတဲ့နောက်ထပ်သင်္ကန်းစာအသစ်တစ်ခုကျွန်တော်ဆက်ပြီးကျွန်တော်လေ့လာသွားမှာဖြစ်တယ်။ဒီကနေ့ကျေးဇူးခွန်အားယူတော်သူအားလုံးကိုဖျားသခင်သာပြီးကောင်းချီးပေးပါစေ။ဆွတ်တောင်းကြပါစို့။ဖျားသခင်ကျေးဇူးတင်ပါတယ်။ကျေးဇူးသူအားလုံးကောင်းချီးပေးတယ်။မြန်မာပြည်နဲ့တကွာလုံးကနေကျေးဇူးတဲ့ဓမ္မပိတ်မိတ်ဆွေအားလုံးရဲ့နှလုံးသားမှာနှုတ်ကပတ်တော်အမြင့်ဆွဲစေပါ။သူငယ်ကဲ့သို့အကျွင်းမဲ့ယုံတတ်ဖို့ရခက်ရဲ့တတ်တာကဲ့သို့ဆုံးဖြတ်ချက်မှန်ဖို့နှလုံးလှဖို့အကျွင်းမဲ့ယုံတဲ့စိတ်နဲ့ကိုရောကျွန်တော်ကိုဘယ်အခြေအနေမှာမဆိုကဲ့တင်နိုင်နေဆိုတာကိုကျွန်ရဲ့နှလုံးသားကနေအကျွင်းမဲ့ယုံကြည်ထားနိုင်သောသူများဖြစ်စေပါအထူးသဖြင့်ဒီကနေ့ကြည့်ရှုတော်မြတ်ပြည်တော်လုံးနဲ့တကွာလုံးကနေကြည့်ရှုတဲ့ဓမ္မပရိသတ်အားလုံးမှာအသက်ကြီးတဲ့သူအဖိုးအဖွားအဖေမင်းတို့ဦးလေးညီကိုမောင်မများဆက်ဆက်မများလူငယ်မောင်မယ်များခလေးသူငယ်များအားလုံးကိုကောင်းချီးပေးပါရစေ။ချမ်းမာခြင်းညီသက်ချင်းလုံခြုံခြင်းကွယ်ကခြင်းသောကကင်းဝေးခြင်းကောင်းချီးတွေနဲ့ပိုက်ရတော်မူပါ။အထူးသဖြင့်ဖဖျားဒီကနေ့မွနီချရောက်တဲ့ Grow to the Faith ဖဖျားသခင်သမီးမီ Grace ကိုကောင်းချီးပေးပါ၏။ယနေ့ချရောက်တဲ့မွနီမသည်နှစ်ပေါင်းကာလအစဉ်မြတ်သခင်ကယူနာကောင်းချီးတက်ရောက်စေပါသမီးသဇင်ကိုကောင်းချီးပေးပါ၏။မွနီရှင်သက်တာကောင်းစားစေပါမိခင်တမိမိချူနဲ့တကွာမိသားစုများကောင်းချီးပေးပါအမြဲနှုတ်ကွက်တော်နားထောင်ခြင်းကြောင့်ကောင်းစားခြင်းပတ်ရတော်မူပါအထူးသဖြင့်အန်တီဒေါ်နန်ဆန်နဲ့တကွာမိသားစုများကောင်းချီးပေးပါဒီကနေ့မွန်နီရှင်အန်တီရဲ့တက်တာမိသားစုပေါ်မှာတိတ်လျက်ရှံလျက်ကောင်းချီးပေးပါကျွန်တော်နာမည်မဖော်ပြပေမယ့်မွန်နီရှင်အားလုံးကောင်းချီးပေးပါ၏အထူးသဖြင့်မင်္ဂလာနှစ်ပတ်လည်ကြာရောက်တဲ့ဆဆော့ဝေးဖရက်နဲ့တကွာဆမနန်းတီရာယုတို့ရဲ့29နှစ်မင်္ဂလာနှစ်ပတ်လည်မနေ့ကကြာရောက်ပါ၏ဆရာကိုမှုတော်မြတ်မှာတခြင်းအဖြစ်အသုံးပြုသလိုသာ၍ဆရာရေးခဲ့တဲ့တခြင်းနေဆိုခြင်းအဖြစ်အသက်တာပြောင်းလဲခြင်းနဲ့တကွာဆရာကိုသာ၍များစွာတခြင်းနေထပ်ရေးခြင်းအဖြစ်မှုတော်မြတ်မှာသာ၍အသုံးပြုလျက်မိသားစုကိုကောင်းချီးပေးပါအထူးသဖြင့်ဆမလာမီနဲ့မိသားစုများကောင်းချီးပေးပါဤငယ်ကုသေးတို့ဘီကင်းလျက်ဖျားသခင်ရဲ့လက်တော်ဆောင်ထင်းလျက်လှုပ်ဆောင်နေတဲ့အလုပ်တွေတိုးတက်အောင်မြင်စေပါမိခင်မဟဲခုနဲ့တကွာမိသားစုတွေကောင်းချီးပေးပါလေကရောထူးဖြင့်ဘုံတော်ဝင်စားတဲ့မမိုင်လေးတို့အားလုံးကစိတ်မကောင်းဖြစ်လျက်ရှိပါတယ်။သူဖြစ်ချင်ရှိတဲ့တမိငယ်လေးနော်မတ်သူထွားကောင်းကြည့်ပေးပါ။တမိရဲ့သက်တာမိခင်ဖခင်ကောင်းခင်ပြန်သွားပြီမဲ့ကိုရောတမိနဲ့တကွာမောင်နှမတွေနဲ့အတူရှိကြောင်းသက်သေထူပါ။အနာမှာရှိလျက်အနာဂတ်မှာလှပသားရခြင်းနဲ့ကောင်းကြည့်တွေနဲ့မောင်နှမသုံးယောက်လုံးကိုချီးမြှောက်တော်မူပါ။အထူးသဖြင့်ဆဆောစီဟဘုံတော်ဝင်စားခြင်းတို့
Cherutha dutha mya chi kwe ba yi sia ne gwa chan shi de mitha su mya ne thai mu pi le amu ro mya ma swan swan ta ma si khan ga jin paw ma gung yu li sa ba yi da chang sia ko chit cha do tu a long twa ne thai mu kho a ya shi si ba di ni cha de tia sa ga di a long yan long da ma a myet swae si ba doctor u so aung hla win ne gwa mitha su u wan yu mitha su ma sa thu thwe tami dai din ne gwa mitha su mya a long kaung chi pi ba de အထူးသဖြင့် Yeah.